1, 2, 3. Dore, 有你恋的的是美的你吗？好迷人，拉马贝，那肯比亚真，苦阿亚的刀砍在的是美，你也对对。明了吧？ကျွန်တော် room of shabbat ကနေပြီးတော့ကျူစုပါတယ်ကျွန်တော်ဒီနေ့ဒီနေရာမှာလာပြီးတော့ကျွန်တော်နဲ့အတူမိသားဟာပြုတဲ့သူကတော့ဒီဆရာလည်းဖြစ်တဲ့အဆိုတော်လည်းဖြစ်တဲ့ hallelujah worship center ရဲ့သင်းဦးဆရာလည်းဖြစ်တဲ့ဆရာဆံပြီးဖြစ်ပါတယ်မင်္ဂလာပါမင်္ဂလာပါဆရာဆံပြီးမင်္ဂလာပါဆရာခုနဆိုတဲ့တခြင်းလေးနေ့ရက်တွေအတွက်เนาะဟုတ်ကဲ့နေ့ရက်တွေအတွက်တခြင်းလေးအကြောင်းကိုဘယ်လိုဖြစ်ပေါ်လာလဲဆိုတာနည်းနည်းရှင်းပြပေးပေါ့ဟုတ်ဒီတခြင်းလေးကအာ2004ခုနှစ်တုန်းကကိုမျိုးကြီးလည်းပါတယ်နော်နောက်ကိုရခွေထဲမှာကျွန်တော်ရေးသားပြီးတော့မှဆက်စောဝင်းလွင်ကတော့ကျွန်တော်ချစ်စနိုးခေါ်ကြတယ်ကိုကီးရကီးကိုကီးရကြီးမွားပေးတာဖြစ်ပါတယ်ဆိုတော့ဒီသင်းလေးရေးဖြစ်ခဲ့တဲ့ရေးခွင့်ရခဲ့တဲ့အတွက်ဖခင်ရဲ့ကြီးစွာကိုကြီးမွားတယ်ဘာလို့လဲဆိုတော့ဒီသင်းထဲမှာပါတယ်လို့ပဲကျွန်တော်တို့ကမျှော်လင့်ချက်ရှိတော်သူတွေဖြစ်တယ်ဒါကြောင့်အဲ့ဒီမျှော်လင့်ခြင်းဟာတော့ဖခင်စီမှာပဲရှိတယ်ဒီသင်းအပြည့်စိတ်သက်ကြတဲ့သူတော်တော်များများပြီးတဲ့အခါမှာသူတို့ဘဝမှာတကယ်ပဲတော့လမ်းစာပြောက်နေတဲ့အခြေအနေမှာဒီသင်းအားဖြင့်ပြောင်များစွာသောတည်တည်ခံချက်တွေကျွန်တော်ပြန်လဲပြီးတော့ကြားရတာဖြစ်ပါတယ်လို့ဒီဆိုပြီးတဲ့ဆက်ဆုံးလုံးလည်းသူပဲကျေးဇူးတင်တယ်ဆိုတီးတဲ့ဆိုတဲ့အပိုင်းရင်ပြောရမယ်ဆိုရင်ကျွန်တော်ဒီသင်းလေးရေးပြီးတဲ့အခါမှာကျွန်တော် IC နဲ့တီးမယ်ဆိုဖြစ်လာတော့ကျွန်တော်ကိုတန်းနဲ့ arrangement လုပ်ကြတယ်ကျွန်တော်ကတော့ UU လေးပဲစဉ်းစားတာပေါ့နော်တရောလေးနဲ့ပြီးတဲ့အခါဟော်လိုလေးနဲ့ပြန်လို့နဲ့အဲ့သုံးခုကျွန်တော်စဉ်းစားပြီးအကျန်လဲတီးပြီးသွားပြီ body တဲတဲ့သဘောမျိုးပေါ့တဲပြီးသွားပြီအဲ့ဒီမှာဆက်ချစ်ကကြားသွားတယ်ကိုချစ်ဆောင်ကကြားသွားတော့ဒါဒီချင်းလေးသူသဘောကျတယ်ပေါ့နော်ဆိုတော့နည်းနည်းလေးဟို arrangement သူလုပ်ချင်တယ်တဲ့လုပ်လို့ရမလားဆိုတော့ဟာကောင်းတာပေါ့ဆက်ချစ်လုပ်ပြီးမယ်ဆိုတော့ကောင်းတာပေါ့ဆိုပြီးကျွန်တော်သူ့ကိုအတကယ်ပဲဝမ်းသာဆိုတာနဲ့ကျွန်တော်လည်းလုပ်ခွင့်ပြုတယ်အဲ့နဲ့သူက classical guitar လေးနဲ့တော်တော်ချိန်ယူပြီးတော့မှသူပြင်ဆင်ပေးတယ်တိခတ်ပေးတယ်အခါအခါပေါ့နော်ပြီးသူထူးဆန်းတဲ့ဟာလေးကဒီကြားထဲမှာ solo နေရာလေးဆိုအမြန်လေးတီးတယ်အဲပြီးတော့သူရဲ့တီးရဲ့အလုံးလေးနဲ့လက်စွမ်းပြပြီးတော့ဗောနော်တကယ်တခြင်းနဲ့လိုက်ဖက်တယ်ဟိုကီးနဲ့လည်းရမ်းလိုက်တဲ့အခြင်းလေးပို့ဖြစ်သွားတယ်တော်စီတီးချင်းကိုကျွန်တော်ဆိုလေးဆိုထားမရှိဘူးနှစ်တော်တော်ကြာကြာတီးဗောနော်ဆိုတော့ကိုကီးတခြင်းဆိုဆုံးလင်ဆိုထားရဆိုသူဆိုတယ်ကျွန်တော်ခွေထဲမှာဆိုထားချင်ကျွန်တော်ပြန်ဆိုတယ်ဗောဆို2000မှာကျွန်တော်ဒီဖျားကြီးဆိုတော့ဂျပန်ရောက်တဲ့အခါမှာအဲ့ကဆရာအတင်းတော်ဆရာဗောနော်ပြန်ခံပြီးမှကျွန်တော်တလားကြော်လောက်နေတော့ဟိုထောင်ထဲမှာရှိတဲ့မြန်မာနိုင်ငံလာတဲ့ဒီနိုင်ငံရေးခိုးလုံးတဲ့သူတွေပေါ့နော်မျိုးမျိုးရှိတယ်ဆိုတော့ဒီကျွန်တော်ချင်းလူမျိုးတွေရှိတယ်ကချင်းလူမျိုးတွေရှိတယ်ကရင်လူမျိုးတွေရှိတယ်ပြီးတော့ကျွန်ခရင်မဟုတ်တဲ့သူတွေအများကြီးရှိတယ်တဲ့သွားပြီးတော့ခွန်အားပေးရအောင်တချင်းသွားဆိုရအောင်အဆင်ပြေရင်ပေါ့အာရရင်သွားမှာပေါ့လို့ကျွန်တော်ပြောတယ်ဒါနဲ့သူသားရဲ့ဂီတာတဲတဲလေးကိုကျွန်တော်ယူသွားတယ်ထောင်ထဲမှာဆိုတော့အကြီးဟိုခွင့်မပြုမှာဆိုလို့ပေါ့နော်အဲ့ဒါနဲ့ကျွန်တော်သွားတယ်တော်တော်ဝေးတယ်3နာရီကျော်4နာရီတော့သွားရတယ်အဲ့ဒီထောင်ကကျွန်တော်မနေ့စောကြီးလေးနာတော့တွားပြီးတော့ form ဖြည့်ရတယ်အဲ့ form form တရွက်ဆိုရင်လူ9ယောက်သာပေါ့နော်လူ9ယောက်တွေ့လို့ရဆိုတော့ကျွန်တော်အဲ့ဒီနေ့ကကျွန်တော်မမအုပ်ဆိုရင်ဒီ form 9ယောက်လောက်เนาะကျွန်တော်တို့ဖြည့်ပြီးတော့25ယောက်လက်25ယောက်လောက်နဲ့ကျွန်တော်တို့တွေ့ရတာပေါ့နော်တွေ့တော့ဟိုထောင်ထဲရောက်တဲ့အခါမှာကျွန်တော်မှန်ကာထားတယ်ဟိုဘက်နဲ့ဒီဘက်ကျွန်တော်တို့ဒီ speaker နဲ့ပေါ့နော်လမ်းပြီးတော့ပြောရတယ်ဆိုတော့အဲ့မှာလူမျိုးစုံနဲ့ပြီးတော့ကျွန်တော်တို့ဒါမှမတွေ့ဘူးတဲ့သူတွေပေါ့နော်တွေ့ရခါမှာကျွန်တော်လည်းမျက်ရည်ကျအပ်ပြီးတော့မှဟောဒီနေရာမှာလာပြီးတော့စုံရတယ်ပေါ့နော်ဆိုတော့ကျွန်တော်ပြင်မှာကျွန်တော်မတွေ့ဘူးကြဘူးအဲ့ဒါနဲ့သူတက်ပြောကြတယ်ဟောအဲ့ဒီထောင်ထဲမှာပေါ့နော်ဘယ်နဲ့မိုးလင်းတဲ့အခါတိုင်းသူတို့ဘယ်တချင်းလေးကိုတီးဆိုဖြစ်တယ်ထားပါတော့နည်းနည်းခင်းနေအောင်လေးဘယ်သူပေးအဲ့ဒါအချင်းလေးပေါ့အဲ့ဒါလေးလည်းဆိုဖြစ်တယ်ပြီးတဲ့အခါဒီနေ့ရက်တူတဲ့တချင်းလေးသူတို့ဆိုဖြစ်တယ်ဆိုပြီးတော့ပြောတဲ့အခါမှာဟာကျွန်တော်လည်းတကယ်ပဲဟိုကြည်နူးတာပေါ့နော်ဝမ်းသာတယ်အဲ့ဒါနဲ့ဖြစ်ချင်တော့ထောင်တဲ့ကိုဇဝင်တဲ့အချိန်မှာအဲဂီတာတစ်တစ်လေးကိုယူသွားမယ်ဆိုတော့ထောင်ခွင့်မပြုဘူးအဲကျိုးတွေပါပါတယ်ဗျဒီကျိုးတွေကသူတို့ထောင်ထဲမှာဟိုခွင့်မပြုဘူးပေါ့နော်အဲကြောင့်ယူလို့မရဘူးဆိုတော့အဲဆိုလဲစုပဲတောင်းပြီးမယ်စကားပြောပြီးပြန်မယ်ပေါ့အဲ့လိုစဉ်းစားကြတာအဲဟိုရောက်တော့ပြောနေတဲ့အဲမှာအဲဒီတော်တော်များများကသူတို့အမြင့်ကြီးပဲကြားပြီးတော့သူတို့တချို့တွေဆိုပေါ့နော်တစ်နှစ်ကျော်ပြီဘာလန်းစားမှမရှိသေးဘူးသူတို့ဟိုဘာလို့အောင်မသိဘူးအပြင်လက်ထွက်လို့မရမြန်မာပြည်လက်ပြန်လို့မရပေါ့လေအဲအချိန်မှာအဲ့ဒီဒီချင်းလေးတို့ရီမျောလင်းရက်နဲ့အသက်ရှင်မယ်ဆိုတဲ့ချင်းလေးနဲ့တဲ့မနေ့တိုင်းခွန်အားယူရတယ်ဆိုပြောရင်းနဲ့ငိုကြတယ်ချို့ရီကလေခါကျွန်တော်လည်းစိတ်မကောင်းကြည့်ပြီးတော့အဲ့ဒါပြောပြောနေအဲ့မှာ
အဲ့ဒီမျိုးသမီးတယောက်ကအဲ့ဒါကျေးဇူးပြုပြီးရောတဲ့အဲ့တရှင်လေးဆိုပေးပါလားတဲ့အဲ့လိုပြောတယ်ပြောတော့ကျွန်တော်လည်းပြင်မာအသိမဆိုဘူးပြောဒီချင်းရလဲဟို step တယ်လေခြေခွဲစရာများဆိုဟိုနေရင်လည်းမကောင်းဘူးဟိုမြင့်သွားရင်လည်းပြန်မထောင်ထဲမှာဟိုတကြောကြောအော်နေရလို့ဖြစ်မှာဆိုတော့အားနဲ့ဟာဒီချင်းပဲ key ရလဲ key ယူစရာလည်းဘာမှမပါဘူးအားနဲ့အစင်ပြူးထင်တယ်လို့ဟိုကျွန်တော်တရားမဲဆူတောင်းပေးမယ်လေလို့ပြောတော့သူကလည်းအာမြေကြီးပိုင်းနဲ့အစင်ပြင်းတော့ဆူပေးပါပြောတော့အားနဲ့ကျွန်တော်ပေါ်သွားတဲ့ဆရာလည်းအစင်ပြင်းတော့ဆူပေးလိုက်ပါတဲ့သနာပါတယ်တော့ဟိုဂီတာပါတော်ပါတာရေးမကြည့်ဘူးပေါ့ဆိုတော့ကျွန်တော်အနေနဲ့လည်းကြီးမားတဲ့အတွေ့အကြုံတစ်ခုပေါ့နော်ဆိုတော့ကျွန်တော်တို့ကဂီတာပါမှဟာဟို music ဘယ်လိုဖြစ်တယ်အဲ့လိုမျိုးပေါ့နော်အကောင်းဆုံးကျွန်တော်တို့ကဟိုစူးစမ်းပြီးတော့အများနဲ့ဆိုပြကြတာပေါ့ဒီခေါက်ကျတော့ဟို music မပြောနဲ့ဂီတာကိုမပါအောင်အေးဂီတာတင်းတင်းလေးပိုင်ကိုမဆိုကီးလောက်တယ်လို့ရမဆိုဘူးလို့အခုက C ကီးဆိုဘာဘာနဲ့တယ်ရမှမသိဘူးအဲ့လိုဖြစ်နေတော့ကျွန်တော်အဆင်မပြေဘူးဒါပေမဲ့အဲ့အချိန်မှာတိလိုက်တာဩတကယ်တမ်းကျတော့ဟိုဖခင်ကိုချီးမွမ်းနေဆိုတာကတကယ်စစ်မှန်တဲ့ worship ဆိုတာပေါ့နော်ဟို music တွေစုံတဲ့အခါလည်းကောင်းပါတယ် music ဆိုတာမားတယ်ပြောတာမဟုတ်ဘူး music တွေနဲ့အားအပါချီးမွမ်းတဲ့ရရှိမယ်တော့တကယ်ဟိုဟိုတန်းလာတဲ့လူပတ်တာတွေတီးပြီးတော့မှဘုံတွေတီးပြီးတော့မှကျွန်တော်ကကုံပြီးတော့ချီးမွမ်းတဲ့အချိန်လည်းရှိသလိုတကယ်ဘာ music မှမပါပဲနဲ့ပေါ့နော်နှလုံးသားတွေကနေတကယ်ပဲနော်ဟိုယူထွက်လာတဲ့စီးထွက်လာတဲ့ချီးမွမ်းခြင်းချင်းနေရာလဲတကယ်ပဲရိုက်ခတ်မှုရှိတယ်ဆိုတာကိုကျွန်တော်ဘဝမှာအကြီးမားတဲ့အတွေ့အကြုံပေါ့နော်ဒါနဲ့ကျွန်တော်လည်းဟုတ်ပြီဆိုမယ်ဆိုစူးစမ်းပြီးတော့နော်ကြီးကိုခမန်းပေါ့နော်အဲ့ဒါဆိုတော့ဟိုဘက်ကမှန်ဝက်မှာတို့က9ယောက်ကအိမ်မှာနေတယ်ကျွန်တော်တို့ကဆရာနဲ့ကျွန်တော်စားအဆိုတယ်အဲ့မဆိုခင်လေးမှာကျွန်တော်စီတဲ့မှာအရင်ခံစားလို့သူတို့ပြောတယ်ကျွန်တော်တို့ဟာတော့မျောလင့်ချက်ရှိတော်သူတွေဖြစ်တယ်အခုလောလောဆယ်ဒီထဲမှာပြိမိနေတယ်မျောလင့်ချက်မဲ့သူတို့ဖြစ်တယ်ပေါ့ဒါပေမဲ့ဆူတောင်းရင်နားညောင်းနေဖေရာကျွန်တော်တို့ကိုမျောလင့်ချက်ပေးတော်ဖေရာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဘာမှမလုပ်ပေးနိုင်ဘူးဘာဖြစ်မယ်ဆိုတော့လည်းမပြောနိုင်မရဖေမှာဘာဖြစ်မလဲတော့ဟိုကိုယ့်အနာဂတ်ကိုစဉ်းစားတဲ့အခါလမ်းစာပြောင်းပြောက်လိမ့်မယ်လို့ဒါပေမဲ့ဖေရာကိုတကယ်မျောလင့်ပြီးတော့ဖိတ်ခေါ်တယ်ဆိုရင်ထိုဖေရာကမျောလင့်ခြင်းအရှင်ဖြစ်တယ်ဆူတောင်းတဲ့အခါနားညောင်းတော့ဖရားဖြစ်တယ်ခေါ်တဲ့အခါမှာထူးတော့ဖရားဖြစ်တယ်လို့ကျွန်တော်ကပြောပြီးတော့အဲ့ဒီအချိန်လေးစဆိုလိုက်တယ်ကျွန်တော်ဘဝမှာပေါ့နော်ဟို music အစုံအလင်းနဲ့ဟာပြီးတဲ့အခါတကယ်ဘူးလူအများကြီးတွေနဲ့တော့ထောင်တောင်းချီတဲ့ဟိုကျွန်တော်တို့ပွဲတွေမှာလည်းကျွန်တော်ဆိုခဲ့ပူးပါတယ်ဒါပေမဲ့အဲ့ဒီနေ့ကဆိုရတဲ့ရတာတော့ဘာနဲ့မှမတူဘူးပေါ့နော်ထောင်ဒီအခန်းတစ်ခုလုံးတိတ်ဆိတ်နေတဲ့အချိန်မှာခြေခွဲစရာများကြုံတွေ့နေလေကိုရောရှိနေတဲ့ဆိုတခြင်းဆိုတာမျိုးမဟုတ်တော့ဘဲနဲ့ဘယ်လိုခေါ်မလဲဟိုတကယ်ပေါ့နော်သူတို့ကိုပြောပြနေတဲ့ပုံစံလိုဖခင်ကပေးနေတဲ့မျောလင့်ချက်တခုကိုကျွန်တော်လည်းခံစားရတယ်သူတို့လည်းခံစားဟာသူတို့လည်းမျက်ရည်ကျတယ်နော်ကျွန်တော်လည်းတကယ်ကိုနှလုံးသားတွေကနေပြီးတော့ဖခင်ရဲ့ခြေဆုတော်ချီးမွမ်းအော်ဖခင်ကတကယ်မျောလင့်ချက်ပေးနေတဲ့ဖခင်ပါလားဆိုပြီးတော့တော့ဟိုကျွန်တော်သူ့ကိုပြီးတဲ့ခါမှာအားလုံးတော့ကျွန်တော်ဆူတောင်းပေးတယ်ပြီးတော့ဟိုဇက်ကားတွေထဲကလို့ပေါ့နော်ဟိုမှန်ဟိုဘက်ဒီဘက်ကျွန်တော်လက်တွေဒီလိုထိပြီးတော့မှတရားနဲ့ကျွန်တော်နှုတ်ဆက်ကြတယ်တဖွဲ့ပြီးတဖွဲ့ပေါ့နော်အဲ့လိုမျိုးလေးနဲ့ကျွန်တော်ချင်းတခြားချင်းလေးတွေလည်းဆိုဖြစ်တယ်ပေါ့ဆိုတော့ဒီချင်းနဲ့မှတ်မှတ်ရရအဲ့ပြီးတော့နောက်တစ်ပတ်နောက်နှစ်ရက်သုံးရက်နေတော့ကျွန်တော်ပြန်ခံနေပြီပေါ့ဆိုတော့တစ်လလောက်ဆိုတော့ကျွန်တော်တယောက်တည်းလေးအဲ့ဒီနေပါဟိုဟိုနာဒီနာသွားတက်ပြီးဆိုတော့ယထာစီးဖို့တယောက်တည်းစောင့်အောင်လေးအချိန်မှာအဲ့ထွက်ခံဒီယထာကျွန်တော်စီးရမယထားမဟုတ်ဘူးပေါ့နော်အဲ့ထွက်ခံဒီနောက်တခြား line တစ်ခုကနေပြီးတော့အမျိုးသမီးတယောက်ကထွက်ခံဒီယထာကိုသူစီးနေတာအဲ့လေရုပ်ရက်ပြန်ဟိုထွက်လာတာပေါ့နော်ဟိုပြေးထွက်လာတယ်ယထာတွေကအဲ့သူစီးနေတဲ့ယထာကိုမစီးတော့ဘဲနဲ့ထွက်လာထွက်လာတယ်ကျွန်တော်အားကိုစမီးမလားတဲ့ဆိုတော့ဟုတ်တယ်လို့အဲ့နဲ့ကျွန်မအမှတ်မိလားလို့ဆိုပြောတယ်အဲ့နည်းနည်းအသက်နည်းနည်းတက်လက်ပိုင်းလောက်ပေါ့နော်အဲ့အမျိုးသမီးကအဲ့နဲ့ကျွန်တော်ကိုမေးတော့ကျွန်တော်ကဟာ sorry ပဲလို့ကျွန်တော်ရုပ်တရက်မမှတ်မိဘူးလို့အဲ့နဲ့ဟိုတနေ့ရတဲ့ထောင်ထဲမှာတွေ့တာလေးဆိုတော့ကျွန်တော်လုံးဝမထင်ထားဘူးပေါ့နော်မထင်ထားတဲ့ခါကျတော့ဟာလွတ်လာပြီလားလို့ကျွန်တော်ပြောတဲ့ခါကျတော့ तू ကဟုတ်တယ်တဲ့ကျွန်မရဲ့ဟိုကိစ္စတွေကတကယ်တော့ကြာမယ်လို့ဟိုထင်ထားတာပေါ့နော်ကြာမယ်လို့လည်းပြောတယ်တဲ့အဲ့ဒါကိုရုပ်တရက်ဒီရက်ပိုင်းမှာပဲတဲ့အဲ့လိုမျိုးအပြောင်းလဲဖြစ်ပြီးတော့ပါနော်အပြင်ကိုရောက်လာတယ်တဲ့အဲ့ဒါအားလည်းပြောချင်လို့တဲ့ယထာထွက်ကန်ဒီယထာလန့်တွေ့လိုက်တော့ချက်ချင်းပြေးဆင်းလာတာတဲ့အဲ့ဒါဟိုပြောရဲပြောစရာရှိတယ်တဲ့အဲ့ဒီတရှင်လေးဆိုခံနေပြောတဲ့အချိန်မှာပေါ့နော်ဆူတောင်းလို့ရတယ်ဖခင်ကနားညောင်းတဲ့ဖခင်ဖြစ်တယ်လို့ပြောတဲ့ခါမှာတဲ့ကျမလည်းလိုက်ဆူတောင်းတယ်တဲ့တော့ဒီကျမကိုထောင်ထဲရနေလဲလွတ်မြောက်စေပါတကယ်ဖခင်ကတော့လုပ်ပေးနိုင်တယ်ဆိုရင်ဆိုပြီးသူဆူတောင်းတယ်တဲ့အဲ့နဲ့အဲ့ဒီကတနင်္လာနေ့လားမသိဘူးဆိုတော့ကျွန်တော်လည်းဟိုခက်တီနေသူ့ကိုဆူပြောလေးပြောလိုက်သေးတယ်ပေါ့ဟာအဲ့ဆိုမနေ့ကဘာလို့ဖခင်ကမလာလဲလို့ခက်တီနေကျွန်တော်ပြောလိုက်တယ်သူကကျမခရစ်ယာန်မဟုတ်ဘူးတဲ့ဆိုတော့အဲ့မှာကျွန်တော်အားနာတော့ဟုတ်ကဲ့ sorry ကျွန်တော်ကခရစ်ယာန်ထင်လို့ဟိုအဲ့ဒါတည်းသူပြောပြပြီးတော့မှသူအရန်ဝမ်းသာတယ်တဲ့အဲ့ဒီနေ့ကတကယ်ဟိုသူမျက်ရည်ချပြီးဆူတောင်းနေပေါ့နော်ဆိုတော့အဲ့ဒါကြောင့်အဲ့ဒီတက်တီခံချက်လေးကိုရပိုင်းအတွင်းမှာပြန်ချရတဲ့ကမှာ
ဟိုရင်တော့ကျွန်တော်စဉ်းစားတယ်တခြင်းစပုတ်ဆိုတာနားထောင်ဖို့ပေါ့နော်တခြင်းတပုတ်ဆိုတာနားထောင်ဖို့လောက်ပဲအာဆူကြမယ်တီးကြမယ်မဟုတ်ဘဲနဲ့တခြင်းတပုတ်ကလည်းဘုရားအသုံးပြုတယ်ဆိုရင်လူတစ်ယောက်နှလုံးသားကိုကင်လို့ယူမြမကဆူတောင်းခြင်းကိုတော့မှအပြည့်ပေးနိုင်တယ်ဆိုတာပေါ့ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဟိုတကယ်ကိုကြားဘူးတာမဟုတ်တော့ဘယ်နဲ့ကိုယ်တိုင်ကြုံရတဲ့သက်သက်ခက်ခက်ဖြစ်သွားတာပေါ့နော်ဆိုတော့ဟာဘုရားကောင်းမြတ်လိုက်တာအရင်တော့ဆိုရင်ကျွန်တော်ကိုယ်တိုင်ရေးတယ်ဒါပေမဲ့အဲ့လိုမထင်ထားဘူးပေါ့အဲ့လိုမထင်ထားဘူးအော်ပြီးခါကြတော့ဟိုထပ်အဲ့ဒါတော့တချို့နေရာတွေမှာကျွန်တော်ပြောဖြစ်ပါတယ်ဆိုတော့ဒီသရှင်နဲ့ပတ်သက်ပြီးနောက်တဲ့တည်တည်ခံချက်တစ်ခုကတော့အဲ့လိုပဲကျွန်တော်နိုင်ငံတစ်ခုသွားတဲ့အခါမှာဒီသရှင်လေးကျွန်တော်ဆိုဖြစ်တယ်ဆိုဖြစ်တဲ့အချိန်မှာအဲ့ကျွန်တော်တို့ဖိတ်တဲ့တင်းဟုတ်ဆရာကြီးအရှိ့ကျွန်တော်အဲ့ဆိုတဲ့အချိန်မှာမတည့်ရပြီးသက်မြောက်ပြီးတော့သူလိုက်ဆိုတယ်အဲ့တော့ကျွန်တော်ရိုးကြိုက်လို့ပေါ့ဆိုတယ်ထင်တာပြီးသွားတော့မှသူကပြန်တည်တည်ခံတယ်ဒီသူ့ဘဝကသူ့ရဲ့မိသားစုပြိုကွဲသွားတယ်သူ့အသင်းတော်ကလည်းလုံးဝပြိုကွဲသွားတဲ့အထိဖြစ်သွားပြီးတော့မှတကယ်ကြီးမားတဲ့စုံစမ်းခြင်းပေါ့ရက်ခတ်ခြင်းတွေရှိပြီးတော့မှသူနောက်ဆုံးတည့်ရတော့သူ့ကိုသူတတ်တည်မယ်ဆိုပြီးတော့သူကစဉ်းစားလိုက်တယ်အဲ့ဆရာကြီးကအသင်းဆရာဒါနဲ့သူတို့နိုင်ငံမှာရှိတဲ့အဲ့ဒီကြောက်ကမ်းပါတစ်ခုရှိတယ်အဲ့ဒီဘဝကနေသူခုံချမယ်ဆိုပြီးတော့သူကားတော့ယူပြီးတော့ကားမောင်းထွက်ပြီးတော့သူကအဲ့ကိုမောင်းသွားတာသူ့ဘဝမထူတော့ဘူးပေါ့နော်အဲ့ဒါနဲ့ဖြစ်ချင်တော့ randomly ပေါ့ဒီကားထဲမှာကျွန်တော်အဲ့နားခွေရာ CD လေးရရှိနေတော့အဲ့သွားနေကိုကိုနော်အဲ့ကြောက်ကဘာပေါ်နေခုန်ချပြီးတော့ဒီနေ့အဆုံးစီရင်တော့မယ်မထူတော့ငါအသက်ရှင်လည်းမထူတော့ဆိုပြီးတော့စဉ်းစားရဲဆရာအဲ့သချင်းလေးသွားဖွင့်ပြီးတာဖွင့်ပြီးမောင်းနေနေဒိုရီမျောလင်းလင်းနဲ့သက်ရှင်မဲဆိုတော့အဲ့တော့နားထောင်ရင်နားထောင်နေဟာဟုတ်တာပဲပေါ့နော်ငါတို့ကိုယ်ပဲဖရားငါတို့မျောလင်းချက်ပေးနိုင်တယ်ဖရားပဲငါကဒီနေ့အဆုံးသက်ဖို့စဉ်းစားထားပြီမဲ့နောက်လာမယ့်အနာဂတ်လာမယ့်နေ့ရက်တစ်တွေကိုဖရားပေးနိုင်တာပဲဆိုတော့ဖះရဲ့စကားပြောခြင်းကိုသူခံစားရတယ်။ဒါနဲ့သူပြောတယ်ကျွန်တော်သိချာမမှတ်မိတော့အခေါက်ပေါင်း200ကျော်ဆိုလားမသိဘူး။အဲ့ခုံချမဲ့နေရာအထိအဲ့တခြင်းကို repeat လုပ်ပြီးတော့အဲ့မှာဟာဖះစကားပြောတဲ့အခါမှာသူလည်းတကယ်ကိုနှလုံးသားတိုးထီပြီးတော့ဟိုရောက်တဲ့အခါမှာသူအစားစဉ်းစားထားတာတော့ရောက်ရင်ကားရက်မယ်။ရက်ပြီးတော့သူ့ရဲ့ဖုန်းလေးသူအကုန်လုံးထားခဲ့ပြီးတော့မှဟိုအဲ့ကြောက်ပန်ပါပေါ်ကနေခုံချပြီးတော့အဆုံးစီရင်တယ်ပေါ့လေ။အဲ့လိုစဉ်းစားထားတာ။ဒါပေမဲ့အဲ့ကိုရောက်တဲ့အခါမှာဖះကသူ့စကားပြောတယ်။သူတမျောလင်းချက်ဖះပေးမယ်ဆိုတော့နားလည်ပြီးတော့အဲ့ဒီသူခုံချမဲ့ကြောက်ကန်ပါမှာဒူးထောက်ပြီးတော့ဆူတောင်းပြီးတော့သူ့ဘောက်ပြန်ဆမယ်ဆိုပြီးတော့သူပြန်လေဆက်ကတ်ခဲ့တယ်ဒီနေ့အထိเนาะအာကိုကိုကိုတတ်မသေးတော့တဲ့အပြင်အသိန်းတော့ပြန်လဲပြီးတော့မှအစပြုပြီးတော့လှုပ်ဆောင်ပြီးတော့မှဖခင်သူ့ကိုပြန်လဲပြီးမျောလင်းချက်တစ်ပေးတယ်ပေါ့เนาะဆိုတော့ဒီရှင်းလို့ဒါကြောင့်အမတ်တရားနေနဲ့ဒီစီစဉ်လေးမှာကျွန်တော်တို့အာကိုမျိုးကြီးနဲ့အတူဒီဆိုရင်နဲ့ဒီသချင်းအကြောင်းလေးကိုကျွန်တော်တို့ပြောတာဖြစ်ပါတယ်ဒါကြောင့်เนาะဒီသချင်းလေးကြားတဲ့အချိန်မှာတင်ဟာခရိယံဖြစ်ခြင်းပဲဖြစ်မယ်ဖြစ်ခြင်းမှလည်းဖြစ်မယ်ဒါပေမဲ့ညီဆန်းလို့ရပါတယ်ကျွန်တော်တို့လူတယောက်ကိုခေါ်ရင် तू อ่ะ तू မှကျွန်တော်တို့အတွက်အတိတ်ပဲရှိတယ်ကျွန်တော်တို့ဆူတောင်းတဲ့အခါမှာတောင်းပါလို့ပြောတဲ့သူစီကိုတောင်းပြီးမှကျွန်တော်တို့အတိတ်ပဲရှိတယ်ဒီနေ့မျောလင်းချက်တောင်းတဲ့အခါမှာမျောလင်းချက်ပေးနိုင်သောသူစီကိုကျွန်တော်တို့တောင်းပြီးမှပဲအတိတ်ပဲရှိတာဖြစ်တယ်ဒါကြောင့်ဒီရှင်လေးတော့ကျွန်တော်ပြန်လဲဆိုခြင်းပါတယ်တကယ်လို့များတင်းစိတ်ဆန္ဒအထဲမှာတရားမျောလင်းချက်မဲ့တဲ့သူကြောင့်ဖြစ်နေတယ်ဒီချိန်ကြီးမှာဘာလို့လုံးဝမမသိဘူးကြောင်းပေးမိနေတယ်ဆိုရင်လေဒီနေ့ဒီသချင်းလေးနားထောင်နေရင်းနဲ့ပဲယေရှုဖေဟာတကယ်အသက်ရှင်နေဆိုရင်ကျွန်တော်ကျွန်မခေါ်ပြီးကြည့်ရှင်နေကျွန်တော်ရမျောလင်းချက်မဲ့နေသောဘဝမှာကိုရောဖေဟာဝင်လာပါကျွန်တော်ဟာလူအနေနဲ့တော့ဘာမှမတတ်နိုင်တော့ဘူးဒါပေမဲ့ဖေဟာကကျွန်တော်ကျွန်မကိုအသစ်သောမျောလင်းချက်အသစ်သောနေ့ရက်တည်းအနာဂတ်တည်းကိုပေးမယ်ဆိုတော့ယုံကြည်မျောလင်းနေလို့ကျွန်တော်တို့ဒုဝင်ကြည့်ရအောင်ဒါကြောင့်ဒီနေ့မှဒီရှင်လေးဆိုခြင်းပါတယ်ကျွန်တော်ညီကိုနှစ်ယောက်ကိုမျိုးကြီးနဲ့အတူတူကကျွန်တော်တီးဆိုကြမှာဖြစ်ပါတယ်